ကျွန်တော်တို့ဓာတ်ပုံတွေတွေ့တာဒီမကွေးဖက်မှာလည်းတက်ဆင်တော့မကွေးစကိုင်းပေါ့နော်အညာမှာလည်းတက်ဆင်မှုတွေအများကြီးတော့အရင်နဲ့စအများကြီးတွေ့လာတယ်ဒါပေမဲ့အညာမှာကကျွန်တော်တို့နယ်မြေလက်ကျဲတဲ့ခါကျတော့ local PDF တွေအများကြီးရှိဦးမှတယ်လည်းနဲ့မရသေးတဲ့အဖွဲ့တွေရောရှိတယ်လည်းနဲ့ချနေရတဲ့အဖွဲ့တွေရောပေါ့အဲ့တော့ကျွန်တော်မေ့ချင်တာအညာမှာအခုရက်ပိုင်းအခုသတင်းမှာတွေပြေပေါ့နော်ကျွန်တော်အောင်မြင်မှုတွေရှိသလိုဒီ PDF local တွေဖြစ်မဲ့အထူးဖြစ်ဒီစခန်းတွေကိုဒီကျွန်တော်စစ်ကောင်စီနဲ့ဒီစိုးထွေးတွေဝင်ပေးတာတော့နော်အလင်းငိုက်ချုပ်ကိုတက်ခတ်ခံရတာတို့ကြားဆုံးမှုတွေရှိတယ်ဗျကျွန်တော်ဘယ်လိုပြောမလဲဘီဟာရအားနေရလားဟိုတခုခုပေါ့ဗျဘယ်လိုများပြောချင်တယ်အဲ့ဒါဘယ်လိုများအကြံပြုချင်တယ်โอเคဒีစစ်ကောင်စီကတော့ခုနောက်ပိုင်းမှာတော့ဒီပေါ့ဒီဟာပြောင်းနေလို့တော့ပြောရင်ရမယ်ထင်ပါတယ်ကျွန်တော်ဒီအလင်းငိုက်ဒီမှာပေါ့တရင်ကိုကျွန်တော်တို့ဒီမှာတော့ခိုင်မာစုံစမ်းနေတယ်တို့ကလည်းပြီးတော့ကျွန်တော်တို့ရဲ့ဒီတရင်ယူစိတ်ကိုချိန်နိုင်နေနေရတယ်တရင်ကိုကြောက်အောင်စုတယ်ပြီးတဲ့ခါမှာပေါ့နော်ဒီရုပ်တရက်ပေါ့နော်ဝင်ရောက်ပြီးတော့ဒီအလင်းငိုက်မှာစီးနေတဲ့ကိစ္စအရက်တွေတော်တော်လုံလာတယ်တော့ကျွန်တော်ဒီရေချောင်းဘက်ကနေပြီးတော့ပေါ့နော်ဒီဘက်ဝင်တဲ့ကိစ္စအရက်တွေလုံလာတဲ့ကိစ္စတွေရှိပါတယ်ရှိတော့ဒီကျွန်တော်တို့တစ်ဖက်တွေကဒီလိုအနေထားပြတဲ့မကြုံဘူးတော့ပေါ့နော်ဒီအလင်းငိုက်ပြီးတဲ့ကိစ္စတို့တွေဖြစ်တာမျိုးတွေဖြစ်ပါတယ်ဒါကြောင့်မလို့ဒီရှေ့မှာတော့ဒီတည်င်းလို့ကြုံမှုကိုပို့ပြီးတော့အားကောင်းအောင်လုပ်ဖို့နောက်ကျွန်တော်ဒီကင်းနဲ့ပတ်သက်တဲ့ဒီကိစ္စောက်တဲ့ကိစ္စရက်တွေနောက်သတိပေးရပါတော့ထောက်လှမ်းတဲ့ကိစ္စတွေကျွန်တော်တို့တေချာဆောင်ရွက်ဖို့နောက်ပြီးတော့ဒီစီးရေးလှုပ်ရှားမှုတွေမှာပို့ပြီးတော့ကောင်းတဲ့ဒီစုဖွဲ့တဲ့ပုံစံနဲ့ဒီဆောင်ရွက်နိုင်ကြဖို့ဆိုတဲ့ကိစ္စရက်တွေကျွန်တော်ဘက်ကလည်းပြင်ဆင်နေတာမျိုးတွေရှိပါတယ်ဗျဒါကတော့တို့ရဲ့ဒီပေါ့နော်မဟာဗျူဟာပြောင်းလဲမှုအောင်တော့ကျွန်တော်တို့ဒီရုပ်ရည်အပြောင်းလဲအောင်ပါကျွန်တော်ဒီချိုးချဆုံးဖြစ်သွားတယ်ဆိုတဲ့အနေအထားမျိုးဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ဒီ period တွေအများအားဖြင့်ပေါ့ကျွန်တော်တင်ယူနေပြီးတော့ပုံပုံကောင်းအောင်လုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ viewer ကိုတော့ကျွန်တော်ဒီပြန်လည်သုံးသပ်မှုနဲ့သတိဝိရနဲ့ပြန်တုံ့ပြန်နေဖို့အတွက်အစီအစဉ်သွားမယ့်အနေအထားမျိုးဖြစ်ပါတယ်ဟုတ်ဒါပေမဲ့ဟိုဒီလိုမျိုးပေါ့နော်ကျွန်တော်တို့ဒီတက်ွဲတချို့စကန်တချို့မှာတို့ဒီပေါ့ဟိုလက်ငယ်မှာဖမ်းပြီးတော့ဒီစော်ရွက်နေတဲ့ကိစ္စတွေရှိပေမဲ့ဟိုစက်ွဲတစ်ပွဲလုံးအနေအထားတော့ကျွန်တော်ဘက်ကဟိုအချိန်ရော့တော်တာမျိုးအားရော့တော်တာမျိုးမရှိပါဘူးပို့ပြီးတော့ပဲအားကောင်းလာတယ်လို့ပြောရမှာဖြစ်တယ်ဆိုတော့အခုတော့ကျွန်တော် IA ကိုဆက်ဆက်ဒေတာပေါ့နော်အခုခုနကရင်ဒီဒီဘက်ကရင်မှာတက်ကွဲအကြီးကြီးမြင်လာတော့ဟိုချင်းဘက်မှာလည်းကျွန်တော်ဟိုဟာဖြစ်တယ်ညာဘက်မှာတော့နည်းနည်းဟိုဘယ်လိုခေါ်မလဲလုံနေတယ်ထင်ရတာပေါ့နော်ကျွန်တော်အပြင်နေပြီးကြီးလိုက်ခါမှာကျတော့ဆိုတော့အရင်တော့ပြန်ပြောလို့ရတယ်အရင်တော့ကျွန်တော်စစ်တေတာသုံးခုလာခွဲဆိုလိုတာဗျာတနင်္ဂနွေလုံးဟန်ချက်ကြီးလုံနိုင်ဖို့ဘယ်လိုအခြေအနေရှိလဲပေါ့โอเคအခုလေဟိုကျွန်တော်တို့ဒီပေါ့နော်ဟိုစီးရေးပေါ့ဒီထုတ်ပေါက်ဝင်ရောက်မှုတွေစီးရေးထုတ်ပေါက်ဝင်ရောက်မှုတွေတော့ဒီလက်နက်ဝယ်ဝင်ဖြန်တဲ့ကိစ္စရက်တွေအကုန်လုံးအဲဟိုကျွန်တော်တို့ဒီညှိနှိုင်းပြီးတော့ဆွေးနွေးပြီးတော့ဆောင်ရွက်မဟာဗျူဟာရောက်ဆောင်ရွက်နေတဲ့ကိစ္စရက်တွေဖြစ်ပါတယ်ဟိုကျွန်တော်တို့တပြိုင်တည်းပေါ့နော်ဟိုအများမျှော်လင့်နေကြရအောင်တပြိုင်တည်းဟိုတိုက်ခိုက်တယ်ဆိုတဲ့ကိစ္စရက်မျိုးတွေကလည်းဟိုကျွန်တော်တို့ဒါဟိုဖြစ်လာနိုင်တဲ့ကိစ္စတွေပဲဖြစ်ပါတယ်သို့တော့ဟိုကျွန်တော်တို့ကဒီမတိုက်နိုင်သေးလို့မတိုက်တာမျိုးမဟုတ်သေးပါနဲ့ကျွန်တော်တို့မဟာဗျူဟာရောက်မှာတော့တော့ဆရာမကဒီလိုကိစ္စမျိုးထဲပေါ့နော်ကျွန်တော်တခြားဥစားပေးပြီးတော့ဆွဲတာနေသူ့ရဲ့အခြေခံကိုစောင့်နေတဲ့ကိစ္စရဲ့တို့တွေကြောင့်လည်းဖြစ်ပါတယ်အဲဒါကြောင့်ဒီခုစောင့်ရနေတဲ့ကိစ္စရဲ့တွေကဟိုကျွန်တော်အားလုံးတို့တပြိုင်တည်းတိုက်တယ်ဆိုတဲ့ကိစ္စရဲ့မျိုးကျွန်တော်ဒီနေနေကြဆိုတဲ့သိတယ်ဆိုတော့ရှင်းပါတယ်ကျွန်တော်ဒီစောင့်ရခဲ့တဲ့စခန်းကိုနေပြန်သေးတာကိုရှိပါတယ်သို့တော့ကျွန်တော်တို့ကဒီစီးပြူဟာကတိစောက်တဲ့ကိစ္စရဲ့တွေကျွန်တော်ဒီထုတ်ပေါက်ဝင်ရောက်တဲ့ကိစ္စရဲ့တွေစောင့်ရနေတဲ့ကိစ္စရဲ့တွေရှိတာဆိုတော့ဒါတွေနဲ့ပေါ့နော်ဘယ်အချိန်မှာကျွန်တော်တို့ခုနကတပြိုင်တည်းတိုက်ခိုက်မှုလို့ရမလဲဆိုတော့ timing ချပြီးတော့စောင့်ရရမယ်အနေအထားမျိုးဖြစ်ပါတယ်ဗျအဲ့ဒါကျွန်တော်တို့ဟိုမဟာဗျူဟာရောက်စောင့်ရနေခြင်းမှာဖြစ်တယ်ဒါတွေကမတုံ့နိုင်လို့မတုံ့တာမဟုတ်ဘူးလုပ်ဖို့အချိန်နဲ့နေရာမှာမူတည်ပြီးစောင့်ရမယ်ဆိုတဲ့သဘောမျိုးပဲဖြစ်ပါတယ်ဗျဟုတ်ကဲ့ဗျနောက်အရင်မင်းနေကြမိကောနော်အခုဆိုကျွန်တော်တို့အရင်နှစ်နှစ်အခုနှစ်နှစ်ခွဲပေါ့ဆိုတော့နှစ်နှစ်ခွဲဖြတ်သန်းမှုရဘယ်လောက်ရှိဦးတိုးတက်လာပြီလို့ပြောနိုင်မလဲကျွန်တော်တို့စာရည်တော့၃ညနဲ့စာခဲ့တာပဲဒီတော့ကျွန်တော်တို့ဒီဘာမှကိုကျွန်တော်တို့မရှိတဲ့ဆိုတဲ့အနေအထားမျိုးပါပြီးတော့စာခဲ့တယ်စာခဲ့တော့ကျွန်တော်တို့ဒီဘာပြောကျွန်တော်ခုချိန်မှာဆိုရင်ကျွန်တော်ဒီအင်အားနဲ့ဒါတော့ဒီတကယ်ကြီးမားတဲ့အင်အားတစ်ခုဖြစ်အောင်ကျွန်တော်တီဆောက်နိုင်ခဲ့ပြီအဲပြီးတော့ကျွန်တော်တို့ဒီနေမြေစိုးမှုဆိုရင်လည်းကျွန်တော်၃ညစာခဲ့တဲ့နေထားနေမြန်မာနိုင်ငံရဲ့အကြီးဆုံးစကိုင်းတိုင်းတို့နေရာမျိုးတွေနောက်ကျွန်တော်ဒီဟိုတိုင်းကြီးတိုင်းဖြစ်တဲ့မကွေးတိုင်းတို့နေရာမျိုးတွေနောက်ကျွန်တော်မန္တလေးပဲခူးနေတာကြီးစတဲ့နေရာတွေမှာလည်းကျွန်တော်တို့ကျွန်တော်များကိုစိုးမိုးထားတယ်ဖြစ်တယ်လို့ပမာမေးတည်းတည်းပူပေါင်းပြီးတော့အချင်းတို့အကင်းတွေတို့ဒေတာမျိုးဆိုရင်လည်းအဲဒါဟိုပြည်နယ်တစ်ခုလုံးကိုရရှိထားပြီဆိုတဲ့အနေအထားမျိုးအဲပြောလို့ရပါတယ်။ဒါကြောင့်ကျွန်တော်ဘယ်လိုအတိုင်းအတာနဲ့ပဲကြည့်ကြည့်ပေါ့နော်။ကျွန်တော်တို့အာဒါတိုးတက်မှုတွေအများကြီးရှိတယ်ပြောလို့ရတယ်။သို့တော့ဆက်ပြီးတိုးတက်ဖို့လိုလို့ပေါ့။အခုဆိုရင်ကျွန်တော်တို့ဒါအရေးတွက်တဲ့ဆိုင်ကျွန်တော်ဤချင်းကိုညှင့်တင်ရတဲ့ခံရှိပါတယ်။ပုံမကောင်းတဲ့စုဖွဲ့မှုပုံမကောင်းတဲ့ကျွန်တော်တို့ဒီလက်နက်တဆင်မှုတိုက်ခိုက်နိုင်စွာအားပေါ့နော်။အဲ့တော့အခုကာလမှာတော့ကျွန်တော်တို့ကဒီရေတွက်တဲ့ဤချင်းကိုညှင့်တင်တဲ့ကိစ္စရပ်တွေကိုဥတည်ပြီးတော့ဆောင်ရွက်နေပါတယ်။ဒါရောဆက်ပြီးတိုးတက်ဖို့လိုနေပါသေးတယ်။ဒါပေမဲ့ကျွန်တော်တို့ဒီကမ္ဘာတစ်ပိုင်းမှာပဲကြည့်လိုက်ပါဒီလက်နက်ကင်တော်လေးတို့ဖြတ်ကြည့်မယ်ဆိုရင်တော့ဒီနှစ်နှစ်ကျော်ကျော်ကာလတုန်းကဒီလောက်ကြီးရောက်တဲ့လက်နက်ကင်တော်လေးဆိုတော့မရှိတော့ပဲလို့ပြောလို့ရတဲ့အနေအထားမျိုးဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ဒါက
ပြီးသွားတဲ့အနေနဲ့ခွဲလို့ပြောအခုဒီကျွန်တော်2023စီမံကိန်းလို့ပြောရမလားကျွန်တော်တို့ဒီဘယ်လိုပြောမလဲအစိုးရတက်ွက်ရဲ့ sorry sorry အစိုးရတက်ွက်ရဲ့အစိုးရနှစ်ပေါ့နော်အခု6လမှာကျွန်တော်ထူခြားတဲ့ခုနကရင်ကတက်ွက်လို့မျိုးထူခြားတဲ့တက်ွက်တွေမြင်ရလားမြင်လာရတော့ပေါ့နော်ကရင်ဘက်တက်ွက်တွေလည်းမျိုးတော့အခုလာကြံတဲ့6လပေါ့6လရရဲ့ဆုံးပေါ့6လမှာကျွန်တော်ဘယ်လောက်ထိမြှောက်နေလဲကျွန်တော်တို့ဒီ2023ဟိုလည်းကျွန်တော်တို့ရှိမှာပြောခဲ့တဲ့အစီအစဉ်ပေါ့နော်ကျွန်တော်တို့ကဟိုအဆုံးဖြတ်နေပေါ့ဒါအဆုံးတက်လို့တော့ပြောတာမဟုတ်ပါဘူးကျွန်တော်တို့ကအဆုံးမဖြတ်ပါတော့ဒီဒေါ်လာရေးကကျွန်တော်ဒီဒီဘယ်ဘက်ကနိုင်မယ်ဆိုတာချင်းတည်လောက်တဲ့အနေအထားမျိုးဒီဒေါ်လာရေးရဲ့အဆုံးပေါ့နော်ဒီလှမ်းမြင်နိုင်တဲ့အနေအထားမျိုးဖြစ်စေမယ်လို့ကျွန်တော်တို့ပြောခဲ့တာဖြစ်ပါတယ်အခုဒီ6လအတွင်းမှာပဲပေါ့နော်ကျွန်တော်တို့ဒီဒီ6လမြောက်လောက်ဖြစ်လာတဲ့အချိန်မှာဟိုဒီဒေါ်လာရေးရဲ့အချိန်ပေါ်ပါပေါ့နော်ဒီနောက်တစ်ဆင့်ကိုဘိုးဘိုးတို့ကူးလာတယ်ဆိုတော့လည်းအားလုံးလည်းတတိထားမိပါလားကျွန်တော်လည်းဒီဆုံးမှုလုပ်တဲ့ကိစ္စတွေပဲပုံဖော်တဲ့ကိစ္စရက်တွေပေါ့နော်နောက်ပြီးကျွန်တော်တို့ဒီစုစည်းညီညွတ်မှုတွေကျွန်တော်တစ်ဆင့်တစ်ဆင့်ပြလာနိုင်တယ်ဆိုတဲ့အားမျိုးရှိပါတယ်နောက်6လမှာတော့ဒီအချိန်ကဆက်မြင့်တော့ဖို့ပဲရှိပါတယ်ဟိုကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ဒီပန်းနိုင်ဖြစ်တယ်ပေါ့နော် Federal Democracy နိုင်ငံကိုဟိုကျွန်တော်ဒီမရောမချင်းရတော့ကျွန်တော်ဒီအင်အားကိုပေါ့နော်ဒီအကုန်သုံးပြီးတော့နေလန်ပေါင်းစုံနဲ့ကျွန်တော်တို့ဒီပေါ့တရားနဲ့နေလန်အားလုံးနဲ့တော့ကျွန်တော်တို့ဒီ study ဆက်လုပ်တော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီတရားသောစစ်ကပို့ပြီးတော့ပေါ့နော်ကျွန်တော်ဒီအချိန်ညှင့်ထင်လာဖို့ရှိပါလိမ့်မယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဒီကိုချေချင်ပေမဲ့နောက်ဆုံးတော့အားလုံးအပိစကားပေါ့နော်ဆိုတော့နှစ်ပိုင်းခွဲမေးချင်ပါတယ်အပိစကားမှာလည်းအခုကျွန်တော်ဒီတလောက်အခုနှစ်နှစ်ခွဲအခုမျိုးတွေသိတဲ့အထိမှာကကျွန်တော်တို့ဘယ်လိုပြောမလဲဒီနိုင်ငံအထူးသဖြင့်နိုင်ငံတကာမှာရောက်နေတဲ့မြန်မာနိုင်ငံသားတွေပေါ့နော်သူတို့ရဲ့အလူအွေနဲ့အဓိကသွားနေရတဲ့ခါကျတော့အခုလည်းဘုံရောင်းလို့ဝယ်တာတို့ဈေးရောင်းလာလို့ဟိုအပတ်စဉ်တွေးနေရတယ်ဆိုတော့ပြည်တွင်းကလည်းပါတာပေါ့နော်နိုင်ငံတကာတော့အများစုလို့ထင်ပါတယ်ဆိုတော့ဒီလိုလူကြမ်းနေတဲ့လူတွေပေါ့ဗျပါမသူတို့ခွဲခြားပြီးတော့အခွင့်သူတို့ပြီးချောင်းအနေနဲ့ပေါ့ဘယ်လိုများပြောချင်လဲโอเคဟိုဒီဒေါ်လာရေးရပါတော့ပြည်သူလူထုရဲ့အာဝန်မှုအဲကျွန်တော်ဒီလူကဆရာငွေရအကြံဉာဏ်အားပါတော့စတဲ့နေလန်ပေါင်းစုံနဲ့ဘာဝန်မှုမရှိရနဲ့ဘလို့မှတစ်ယောက်တိကြီးရောက်စီတာအကြောင်းမရှိပါဘူးအော်ကျွန်တော်တို့အခုပေါ့နော်ဒီဘန်နာရေးရှားပြောရင်လေကျွန်တော်အခုချိန်ထိဘယ်နိုင်ငံရဲ့အကူအညီမှအဲရရှိထားတာမရှိဘူးဆိုတဲ့အနေအထားမျိုးလို့ပြောလို့ရပါတယ်အဲဒါကြောင့်မလို့လောလောဆယ်မှာပေါ့ကျွန်တော်တို့ဒီရရှိထားတဲ့ဘာနာမွေရဲ့ရာခိုင်နှုန်းပြည့်လောက်ကဒီသူတွေရဲ့ဒီထက်ဝင်မှုတွေရှိရတယ်လို့ပြောလို့ရတာမျိုးဖြစ်ပါတယ်အဲ့တော့ဒီဒေါ်လာရေးတစ်ခုလုံးမှာပြည်သူတွေရဲ့ဒီထက်ဝင်မှုမပါရင်ဘယ်လိုမှကိုရက်တီလို့လည်းမရနိုင်ဘူးဘယ်လိုမှလည်းရှေ့ဆက်လို့မရနိုင်ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီဟိုဒေါ်လာရေးရဲ့ဟိုမောင်းနေတာပြည်သူတွေရဲ့ဒီထက်ဝင်တဲ့လှူဒါန်းမှုတွေပဲလို့အဲပြောချင်ပါတယ်ဒါကြောင့်တရားဟိုတကယ်သမိုင်းကောင်းဖို့အတွက်ပေါ့နော်အဲ့ဒီမိမိမှာရှိတဲ့ဒီဒီဘဏ္ဍာငွေလူသားစိတ်အားပေါ့စတဲ့ကိစ္စရပ်တွေနဲ့အခုညီဆောင်ရွက်နေခြင်းကကဲလို့မြန်မာနိုင်ငံရဲ့အနာဂတ်အတွက်အကောင်းဆုံးရင်းနှီးပြုနိုင်မှုဖြစ်တယ်။နောက်တကယ်လို့အနာဂတ်အတွက်ကြီးမားတဲ့စေတနာနဲ့ပေါ့နော်ဒီတိုင်းတိုင်းပြည်အတွက်တာဝန်ချေပြနဲ့လုပ်ရည်ဖြစ်တယ်လို့အဲကျွန်တော်လေးလေးစားစားနဲ့ပဲပုံဖြူပြီးတော့ကြေကွာထုတ်ပါတယ်ဗျ။ဟုတ်ကဲ့။နောက်ဆုံးကတော့ဒီရှိမတက်ခွဲနေတဲ့အခုကျွန်တော်ကရင်ဒီကရင်တက်ခွဲ EO ရေဘော်တွေနောက် PDF ရေဘော်တွေပေါ့yeah now ပြည်နေဒုက္ခတဲ့တက်ွက်ပြီတော့ပြေးရတော့ဗျာတချို့ပြည်သူတွေကတော့ပြည်နေသွားနေတဲ့ပြည်သူတွေကိုပါများသတင်းစကားပါနေတယ်ဗျာโอเคကျွန်တော်တို့ဒီပထမဆုံးပေါ့ကျွန်တော် EAO တွေရောဒါကျွန်တော်အထူးကျေးဇူးတင်တယ်ဆိုတဲ့အကြောင်းပေါ့ကျွန်တော်ရောအားပေးတယ်ဗျာတော့ကျွန်တော်ပါတယ်ပေါင်းဆောင်ဒီဟို PDF တွေဆိုတာက EAO တွေရဲ့အကူအညီမရှိဘဲနဲ့ဘလို့မှကျွန်တော်ဒီဟိုအားကောင်းလာစေတာအခုလိုတော်နေရေးဆောင်ရွက်နေတဲ့အကြောင်းမရှိဘူးဒါကြောင့်ဒီ EAO တွေရဲ့ဟိုကျွန်တော်တို့အပေါ်မှာပေါ့နော်ဒီကူညီပေးခဲ့တဲ့အဲ့လက်တွဲခေါ်ခဲ့တဲ့ဥပပေါင်းဆောင်ရွက်ပြီးတော့အတိုင်းပြည်ရဲ့အနာဂတ်အတွက်ကြိုးစားနေတဲ့ကြိုးစားအထောက်အပံ့အားလုံးအတွက်ဘာပဲဖြစ်အောင်အားလုံးကိုအထူးပဲဟိုကျေးဇူးတင်ကြောင်းနဲ့ဟိုတည်ကျူးစုတရားကိုလည်းကျွန်တော်တို့ဘယ်တော့မှမပြီးပါဘူးဆိုတဲ့အကြောင်းကိုလည်းပြောကြားတော့ပါတယ်ခင်ဗျ။အဲနောက်တစ်ခုကတော့ဟိုကျွန်တော်တို့ရဲ့ဒီရဲဘော်တွေပေါ့နော်ကျွန်တော်တို့ရဲဘော်တွေရဲ့အဲဒီတော်နေရဲဘော်တွေရဲ့ပေးဆပ်မှုတွေတတိတွေဆွဲတွေဒါတွေအားလုံးဟာဟိုတိုင်းပြည်ရဲ့နောက်ထပ်မျိုးဆက်တွေအထိပေါ့နော်ဒီကျိုးကျေးဇူးပဲရှိနေမှာဖြစ်တယ်ပြီးတော့ဒီလိုမျိုးဒီဆုံးလုပ်မှုတွေနဲ့နာခံမှုတွေအတွက်လည်းအကုန်လုံးကုန်ယူတယ်။နောက်ပြီးနိုင်ငံသားတယောက်နေတယ်ဝမ်းမြောက်ညိုရပါတယ်လို့လည်းပြောကြားလုပ်တော့ပါတယ်ခင်ဗျာ။နောက်ပြည်သူအားလုံးပေါ့ဒီဒေါ်လာရေးမှာပြည်သူအားလုံးရဲ့ဘာဝင်မှုကြောင့်ဒေါ်လာရေးရှေ့ဆက်နိုင်တာဖြစ်တဲ့အတွက်လည်းလေးစားကြောင်းနဲ့နောက်ဒီလိုကာလခက်ခဲတဲ့ကာလဖြစ်ပါတယ်။ဒါပေမဲ့ခက်ခဲတဲ့ကြော်ဖြတ်ပြီးပါလေအကောင်းနေဆိုတာရောက်တာဖြစ်ပါတယ်။အဲတော့ကျွန်တော်တို့ဒီဆိုရိုးလည်းရှိပါတယ်။ဟိုမိုးလင်းကန်ဒီအချိန်ကအမောင်ဆုံးနဲ့အေးဆုံးကျေဖြစ်တယ်ဆိုတာပါပဲအဲ့တော့ရောင်ဒီလာကန်ဒီအချိန်ကတော့အခက်အခဲဆုံးဓာတ်တွေဖြစ်ပါတယ်အဲ့ဒါကြောင့်ဒီခက်ခဲတွေကိုကျွန်တော်တို့ပြည်သူတွေအားလုံးတူတူပေါ့နော်တက်တွင်းညီညီနဲ့ညီဆိုင်ပြီးတော့ကျွန်တော်တို့ပန်းနိုင်အထိကြောက်အောင်တွားကြဖို့ဆိုတော့လေစာစာနဲ့တိုက်တွန်းတယ်လို့ဒီလိုမျိုးလက်တွဲပြီးဆောင်ရွက်ကြမယ်လို့လည်းအပြည့်အဝရှင်းချပါတယ်ခင်ဗျာဟုတ်ကဲ့
โอเคเจสซี่ดูดีมากเลยฉันว่าดูด้านนี้สุดยอดโอมเคากเจอกันเนาะนั่นถือว่าเจสซี่ดูดีมาก